အားလုံးပဲမင်္ဂလာပါဖိုးမန်ချက်ကနေကြည့်ဆိုပါရစေဆိုတော့အာဆင်နယ်က2015နောက်ပိုင်းမှာမန်ချက်စတာစီးတီးကိုပထမဆုံးအကြိမ်ဆိုတော့အနိုင်ရယူနိုင်ခဲ့ပြီဒီပွဲကတော်တော်ကိုကျွန်တော်ပြောစရာလေးလည်းများတယ်လို့ဒီနိုင်ပွဲဟာအာဆင်နယ်အတွက်အများကြီးထိုက်တယ်လို့ကျွန်တော်တို့ပြောလို့ရတယ်မန်ချက်စတာစီးတီးကတကယ်တမ်းကတိတက်ပို့ပြီးတော့ဆိုးသွားမှာသူတို့တွေတော်တော်လေးကန်ကောင်းသွားတယ်သူတပင်းတော့ကျွန်တော်တို့ညီနေပါတော့နောက်ထပ်เนาะအပတ်တိုင်းကျွန်တော်ပြောစရာဖြစ်နေခဲ့တဲ့ဘူရာနဲ့ဒန်လူကြီးတွေရဲ့ဆုံးဖြတ်ချက်တွေကလည်းဒီနေ့မှပြောစရာကျွန်တော်ဆက်ပြီးတော့ရှိနေသေးပဲဆိုတော့နှစ်ဖက်သင်းလုံးနဲ့ပတ်သက်ပြီးတော့ကွင်းတွေကအရာတွေကတော်တော်ကိုစိတ်ဝင်စားဖို့ကောင်းနေဖြစ်ပြသွားတာတွေကအာဒီဒါအတွက်တော့လုံးဝကိုကျွန်တော်ညီနေပါတော့ဒါ credit ပေးရမယ့်ပွဲမျိုးပေါ့သူတပင်းတော့ဒုတိယပိုင်းမှာသူအပြောင်းလဲလုပ်ပြီးတော့လူစားလဲတာတွေတည်တယ်မလားเนาะမတူညီတဲ့ form အနေနဲ့ချင်းကပ်လာတာတွေနောက်ပြီးလို့ရှိရင်ကျွန်တော်က 235 formation ကိုကျွန်တော်ညီနေပြောင်းပြီးတော့ဒါ man to man marking ပုံစံမျိုးနဲ့သွားပြီးတော့ကျွန်တော် Manchester City ကိုရင်ဆိုင်ခဲ့တာဒီဒါတွေကတော်တော်လေးသဘောကျဖို့ကောင်းနေပါတော့ဆိုတော့ဒုတိယပိုင်းမှာဆိုလို့ရှိရင်အပြောင်းလဲလုပ်တာကတော်တော်ကြီးကိုအဆင်ပြေခဲ့တယ်ပထမပိုင်းမှာပေါ့နော်ကျွန်တော်နှစ်ဖက်အသင်းစလုံးမှာဘာမှတိတ်ပြီးတော့ပြောလို့ဆိုတော့ကကျွန်တော်ဒီအကွာဟာမှုမရှိဘူးဆိုပေမဲ့ဒုတိယပိုင်းပြောင်းလဲလိုက်တဲ့ Arsenal ရဲ့အနေအထားကြောင့် Manchester City ကတကယ်တမ်းတွေးကြည့်ရင်ဘာမှလုပ်လို့မရဘူးဘာမှကိုလုပ်လို့မရတာဒုတိယပိုင်းတပိုင်းလုံးမှာဂိုးပေါက်ကန်တာတကားပဲတစ်ချိန်ပဲရှိသလားမသိပါဘူးဒါပဲရှိတာဗျာဂိုးပေါက်ကန်တယ်မို့တစ်ချိန်လားပဲရှိတယ်ဒါပေမဲ့ဂိုးပေါက်တည့်တာလည်းမို့တစ်ချိန်လားပဲရှိတယ်သူဘာမှမလုပ်နိုင်ခဲ့ဘူးဒုတိယပိုင်းမှာဆိုတော့ဒုတိယပိုင်းအပြောင်းလဲတွေကအရင်စကားပြောသွားတယ်ဗောနော်လူစင်းလဲတာတွေကကျွန်တော်ဒီ present system ပြောင်းပြီးတော့ကျွန်တော်ညချင်းခဲ့တဲ့ပုံစံတွေရောတော်တော်လေးတော့ Arsenal တင်းရဲ့ဘက်ကအပြောင်းလဲတွေကချီချူးဖို့ကောင်းတယ်ဆိုတော့စာကမပါနိုင်ခဲ့ဘူးဗောနော်ပြီးလို့ရှိရင်ကျွန်တော်ညမာတီနယ်လီတောင်မှဒုတိယပိုင်းမှာဝင်လာတာဒုတိယပိုင်းမှာဝင်လာတယ်ချက်ချင်းဆိုသလို Manchester City ရဲ့နောက်တန်းကိုဒုက္ခရောက်အောင်လုပ်သွားတယ်ဒါအပြင်86မိနစ်မှာ deflect ဖြစ်ပြီးတော့ဝင်နေဆိုပြီးမဲ့လေသူ့ရဲ့ဂိုးဖြစ်ရခဲ့တယ်ဗောဗျာဆိုတော့သူတဂိုးတည်းနဲ့ကျွန်တော်တို့ညနေ 1-0 နဲ့ Arsenal ကနိုင်သွားတာ Arsenal အတွက်ကဆိုတော့အပြောင်းလဲကျွန်တော်ပြောလို့ပဲအပြောင်းလဲတွေကတော်တော်ကိုအလုပ်ဖြစ်သွားတယ်ဗောဗျာစာကမပါဘူးဆိုပြီးမဲ့ညာချမ်းမှာကစားသွားတဲ့ဂျေဇူးကဒီနေ့ပွဲမှာတော်တော်တာဝန်ကြီးပါတယ်။เนาะဆိုတော့တောက်လျှောက်သလိုအဲ့ Vario တို့ဘာလို့ဆိုလို့ရှိရင်အလုပ်တွေရှုပ်နေတာဗျာ။ပြင်မလာပြီးလို့ရှိရင်အဲ့ဘက်ချမ်းကဒါ Van White ကလည်းလာလာပြီးတော့ကျွန်တော်နေတဲ့ဒီကူပေးနေတဲ့အနေထားမျိုးတွေမှာတော်တော်လေးအခြေအနေကောင်းနေပါဘောเนาะဆိုတော့ Arsenal အနေနဲ့ဒီတဦးချင်း performance ညီမကော team performance အရာကော Manchester City ရဲ့ဒီနေ့ပွဲစဉ်မှာပို့ပြီးတော့ကောင်းခဲ့တယ်လို့ကျွန်တော်ပြောလို့ရတယ်။ City ရဲ့ဘက်က City ရဲ့ဘက်ကကျွန်တော်တော့ဒီနေ့လောက်နဲတဲ့နော်ကျွန်တော်ပြိုင်ဘက်ကိုချိန်ချောက်နိုင်မှုတခါမှမမြင်များဘူးနော်ဒီနေ့မှာဂိုးပေါက်ကန်သိမှုသူတို့တွေ၄ချိန်ပဲရှိတယ်တပွဲလုံးမှာ၄ချိန်ပဲရှိတယ်ဘယ်ရာသီမှာမှဘယ်အသင်းနဲ့မှကျွန်တော် Manchester City စီကနေပြီးတော့ Guardiola ရောက်ကလေးကဒါမျိုးမတွေ့ဘူးအဟုတ်ပြောတာဒါအပြင်ဂိုးပေါက်တဲ့တာကလည်းတစ်ချိန်ပဲရှိတယ်တစ်ချိန်ပဲရှိတယ်နော်ဒီတဲကမှကျွန်တော်နေကဂိုးပေါက်ကန်သိမှုတစ်ချိန်ကဒုတိယပိုင်းကလာတာတပိုင်းလုံးမှာဂိုးပေါက်ကန်သိမှုတစ်ချိန်မလာပဲကျွန်တော်ရှိတာဒုတိယပိုင်းမှာနော်ဆိုတော့ Manchester City ဒီလိုမျိုးမလုံနိုင်ကြတာကျွန်တော်တခါမှမတွေ့ဘူးဒီအဟုတ်ပြောတာတခါမှမတွေ့ဘူးဆိုတော့အာဆင်နယ်အနေနဲ့တော်တော်လေးကိုသဘောကျဖို့ကောင်းနေဆော့သွားတာတွေကပေါ့နော်ဆိုတော့ဒီဘယ်လိုပြောလဲတိုက်စစ်မှာကလည်းသူတို့အနေနဲ့ဒီအဒီနီကီတီးယားကအဲ့လောက်ထိအလုံးမဖြစ်ဘူးဆိုပေမဲ့ကျွန်တော်ဒါဒီဂျေဇူးတို့ပေါ့နော်ဂျေဇူးတို့ပြီးလို့ချင်းထရော့ဆာကလည်းအဲ့လောက်ထိမဟုတ်ဘူးဗျာဒုတိယပိုင်းမာတီနယ်တို့ဘာလို့ဝင်လာမှတော်တော်လေးအခြေအနေကောင်းတာအဲ့ဆိုတော့ဒက်ကန်ရိုက်စ်ကလည်းဒီနေ့ပွဲဒီမှာတောင်းဝန်ကြီးတာတဲ့ပူပြီးတော့ကောင်းတဲ့ဆွမ်းဆောင်ရည်ပြီးကျွန်တော်ကစားသွားတယ်မာတင်အိုဒီဂတ်ကလည်းကျွန်တော်တော့အိုဒီဂတ်ကိုအရန်ကြီးကောင်းခဲ့တယ်လို့ကျွန်တော်နေနဲ့မထင်ဘူးဒီနေ့ပွဲမှာအသင်းလိုအပ်တာလောက်ပဲလိုက်ပြီးတော့ဖြည့်ပေးနိုင်ခဲ့တယ်ဒါလောက်ပဲပုံမှန်လို့ကျွန်တော်မြင်တယ်နောက်တန်းကပါနော်ဒီဝီလီယံဆလီဘာလို့နော်တော်တော်လေးကောင်းတယ်ပြီးလို့ချင်းဇင်ချန်ကိုလို့ဆိုလို့ချင်း inverted လိုက်တာတွေတော်တော်ကောင်းတယ်ဆိုတော့ဂျေဇူးကဒီနေ့ပွဲစဉ်မှာဂျေဇူးရဲ့ကျွန်တော်ဒက်ကလန်ရိုက်စ်ရဲ့ကတော်တော်ကိုသဘောကျဖို့ကောင်းနေပါနော်ဆိုတော့ဒါကလည်းရှိအာဆင်နယ်နဲ့ပတ်သက်လို့ပြောဆိုတော့အာဆင်နယ်ကဒီပွဲနိုင်တာကြောင့်ကျွန်တော်တို့အဆင့်နှစ်မှာပေါ့နော်ဒါစပါးနဲ့ဂိုးကွာချချက်အမှတ်2နဲ့အဆင့်နှစ်မှာရောက်နေတာပေါ့ Manchester City ကတော့ကျွန်တော်ဒါနှစ်မှတ်ရော့ပြီးတော့ဒါအဆင့်3မှာပေါ့ဗျာ Arsenal အနေနဲ့ဒီနေရာကိုကျွန်တော်လက်ရှိအနေအထားတစ်ခုထိဒါထပ်တဲ့တန်တန်ကိုရောက်လာကြတယ်ကျွန်တော်ပြောရမယ်ဆိုတော့ဒီနေရာမှာကျွန်တော်အနေနဲ့ဒိုင်လူကြီးနဲ့ပတ်သက်ပြီးကျွန်တော်ပြောရရင်ဒိုင်လူကြီးရောကျွန်တော်အနေနဲ့ဒီ PGMOL ကောပေါ့နော်တော်တော်အဆင်မပြေဘူးပြေတော့အပတ်တိုင်းဖြစ်နေတာဒိုင်မျိုးတွေကအငင်းပွားပွဲမဟုတ်ဘူးတကယ်တမ်းကအငင်းပွားပွဲဆိုတာကမှကျွန်တော်တို့ညီနေတည်တယ်မလားမှန်ကောင်းလေးမှန်နိုင်တယ်ဆိုတဲ့ပုံစံမျိုးကြီးညင်းနေအောင်မှာဒါကြီးကအငင်းပွားပွဲမဟုတ်ဘူးလုံးဝကိုပဲဆုံးဖြတ်ချက်အမှားကြီးဆိုတော့ကာတီဂျုံးစ်ကကျွန်တော်ညီနေဒီဘယ်လိုပြောလဲဆိုတော့ပို့ပြီးတော့เนาะဒီအများကြီးထိခိုက်မှုမရှိခဲ့တဲ့ပုံစံမျိုးနဲ့အနီးကထိခဲ့ရတာဗျာစပါးနဲ့ပွဲမှာเนาะဘာလို့လဲဆိုတော့ကာတီဂျုံးကကျွန်တော်ညီနေဘောလုံးထိတာမဟုတ်ဘဲနဲ့ချက်ချင်းပလိန်ကြီးသွားတာမျိုးမဟုတ်ခဲ့ဘူးဘောလုံးကိုနင်းပြီးတော့เนาะချော်တယ်လို့ဖြစ်ပြီးမှဘဇူမာရဲ့ခြေောက်ကိုလာနင်းခဲ့တာအဲ့ဟာတော့မှဒိုက်ရိုက်အနီကထိရင်ကျွန်တော်ကိုဘတ်ချစ်ကမာတီအိုဒီကတ်ကိုကျူးလွန်နေပြည်တယ်မှာဘာကြောင့်ဒိုက်ရိုက်အနီကမထိလဲဆိုတော့ဒါဒီပြည်တနာပဲเนาะဒိုင်လူကြီးကတယောက်မဟုတ်တယောက်ဗျာပြည်တနာတွေကအမြဲတမ်းတက်နေတာဒါကြီးကတော့ဒိုင်လူကြီးနဲ့ဘူရီယာရဲ့ဂျာမာနားလည်မှုလွဲတာဘာတွေ
ဟုတ်မယ်လို့ကျွန်တော်မထင်တော့အချိန်ယူပြီးတော့လေသူတို့တွေ VR check လောက်တာတွေသူတို့ရှိခဲ့တယ်အဲ့ဒီရှေ့တစ်ပတ်မှာလည်းအငင်းပွားပဲဖြစ်ထားတာကြောင့်ဒီတစ်ပတ်ကပိုပြီးတော့သူတို့သတိထားလာမှာအသေးစားပဲအဲ့ဒါဓာကြီးကိုသူတို့ကပြောရဲဆိုအဝါနဲ့ပဲကျင်းနေလိုက်တယ်ဆိုတော့ပြောချင်တာကဗျာကာတီဂျုန်းစ်ကဒီထက်ပိုပြီးတော့တော့ဒီဘလူပြိုင်ဘက်ကိုဒီဘလူပြောဆိုအန်ဒီရပေးမှုနည်းခဲ့တာဗျာဘာလို့ဓာတ်ရိုက်6လောက်ကိုသွားထိတာမျိုးမဟုတ်ဘဲနဲ့ဘောလုံးနင်းပြီးတော့ချော်ပြီးတော့ထိသွားတာမျိုးဒါပေမဲ့လို့အခုဟာကဒီ serious form play မှာကဘာဘောလုံးမှလည်းမထိဘူးဒီတိုင်း play ကြီးမှာနေ ODK 6လောက်ကိုကျွန်တော်နေနဲ့ angle ကိုသူတို့သွားပြီးတော့လုံးမိခဲ့ဒါအနီကက်ပဲဒါတေးကြတယ်ဆိုတော့ PGM မူကန်ကောဒီ VR ကိုဗနော check လုပ်ပြီးတော့သူတို့နေနဲ့ဓာကြီးကိုအဝါကန့်နေပဲပြီးသွားတယ်ပွဲကိုထိညင်တာမထိညင်တာကနောက်ထားဗျာတဲ့ဒါဖြစ်เสียအကြောင်းကိုမရှိဘူးပြီးလို့ရှိရင်ဒီပွဲကတာမန်ပွဲမဟုတ်ဘူးဗျာတဲ့မလရှိပရီးမီးယားလိမှာပုံစံကောင်းရနေတဲ့အသင်းတစ်ခုကျွန်တော်ရှင်းပြနေတာဗျာဒီပွဲဟာပြီးလို့ရှိရင်ဒီနှစ်သင်းကကျွန်တော်နေတဲ့ချန်ပီယံပြေးလမ်းမှာလက်ရှိအမှတ်ပေးခံထားရတဲ့အသင်းနေဆိုတော့ဒီလိုမျိုးနှစ်သင်းချန်ပီယံပြေးလမ်းကိုသွားနေတဲ့ကလပ်အသင်းတစ်ခုအတွက်ဒါမျိုးဆုံးဖြတ်ချက်တွေကအရင်ရေးပါတယ်အာဆင်နယ်နိုင်ခဲ့လို့မနိုင်ဘူးဆိုလို့ရှိရင်ဒီချက်ပို့ပြီးတော့ပွဲဆူမှာဘာလို့ဒါတွေကဖြစ်တဲ့ဖြစ်တိုင်းเสียမဟုတ်တဲ့အမှားတွေဗျာပြီးလို့ရှိရင်ကျွန်တော်တို့နေနဲ့ဒါ Declan Rice ကိုကျွန်တော်နောက်တစ်ခါဆိုသလိုဒီကိုဘချစ်ရဲ့ဘက်ကထပ်ပြီးတော့ foul နေ။ဒါကဗျာအဝါတော့အထီကိုထိတင်နေပွဲ။တတိကြတယ်အဲ့ဒါအဝါထိပြီဆိုတာနဲ့ရှေ့ဟာကအနီးကမပြေရင်တော့မှနှစ်ဝါတနည်းကထိကိုထိရမှာ။ပထမဦးဆုံး foul ကလုံးဝဓာတ်ရိုက်နေရမှာဖြစ်တယ်။ဒါပေမဲ့မနီးခဲ့ဘူးအဝါပဲပြေးခဲ့တယ်။ဒုတိယတစ်ခါ foul နဲ့အခါမှာလည်းဒါကဗျာထပ်ပါတော့တိပဲကစားမတဲ့ကိုဆွဲလိုက်တာမျိုးသိတယ်မလားနော် body ခုလိုက်တာမျိုးမဟုတ်ဘူး။ဒီတိုင်းကြီးကျွန်တော်တို့အနေနဲ့ဘောလုံးကိုလိုက်ပြီးတော့ဒီ tackle လုပ်ဖို့ကြိုးပမ်းတာဗျာ။အဲ့မှာကျွန်တော် form ဖြစ်သွားပြန်။တေချာဘောက်ကနှစ်ဝါတနည်းကထိကိုထိရမှာကိုပဲချစ်ကဆိုတော့တကယ်တကယ်ရ CD ကဒီချက်ကိုပူပြီးတော့ဆိုးရမှာဒီလိုပွဲပြမှုမှာတယောက်ရောက်လို့ရှိရင် CD ကတော့မြင်ကောင်းမှာမဟုတ်ဘူးဆိုတော့ဒါကလည်းရှိပေါ့နော်ဒိုင်လူကြီးနဲ့ပတ်သက်လို့ကျွန်တော်အပတ်တိုင်းဖြစ်နေကြကျွန်တော်တို့အနေနဲ့ဒီမဖြစ်သင့်တဲ့အမှားတွေပေါ့နော်ဆိုတော့ရှင်းအောင်မညီကြအောင်ဒိုင်လူကြီးတွေဟာတယောက်နဲ့တယောက်ကိုဆုံးဖြတ်ချင်တယ်လို့ဆုံးဖြတ်နေကြတယ်ဝီယာရဲ့ဘက်ကလည်းတာဝန်ရှိသူတွေကကျွန်တော်တို့အနေနဲ့လောက်ထိ check လုပ်ဖို့ဝီယာကြီးပေးထားတာတော့မှဆုံးဖြတ်ချက်ကြီးအမှားချနေတော့ပရီးမီးယားလိဂ်ရဲ့ quality တွေကိုကျွန်တော်ဆွဲချနေတာကဒါမျိုးပဲအသင်းတွေရဲ့ကြားထဲမှာတသိနဲ့တသိပြိုင်ဆိုင်မှုတွေအမှန်ကန်ကောင်းပြီးတော့သိတယ်မလားဒီ league ကိုဒီ league ရဲ့အဆင့်တန်းကိုမြင့်တင်ဖို့ကြိုးပမ်းနေတဲ့အနေထားမှာဒီလိုမျိုး quality နိုင်တဲ့အရာတွေကဆွဲချတာပဲဆွဲချတာပဲမင်းဟိုးဟိုးတုန်းက city လိုလိုဖြစ်တော့မှာပဲနော် city ဆိုတာကနောက်ပိုင်းမှာပြန်ပြီးတော့ rise ဖြစ်လာပြီဗျာဆိုတော့မင်းပရီးမီးယားလိဂ်ကအဲ့လိုဖြစ်သွားမှာပဲဟိုးတုန်းက city လိုတအားကောင်းခဲ့တာတွေဗျာအော်နောက်ပိုင်းတော့ကျသွားတယ်သိတယ်မလားအခုလည်းပရီးမီးယားလိဂ်လည်းမင်းဘယ်တော့ဖြစ်မလဲဖြစ်မှာပဲဒီပုံစံနဲ့ဆက်သွားနေရင်တော့သိတယ်မလားနော်ဆိုတော့CD နဲ့ပတ်သက်လို့ပြောရရင်ဗျာ CD နဲ့ပတ်သက်လို့ပြောရရင်ကျွန်တော်တို့ပြောလို့ Rodri မပါတဲ့ CD ကတော်တော်ကြီးတော့အားနည်းတယ်ဗျာဒီလားဆိုတော့ကျွန်တော်တို့ထားပါတော့ Rodri အနေနဲ့ဗောနော Wolverhampton နဲ့ပွဲမှာsorry ပါလေ Nottingham Forest နဲ့ Nottingham Forest နဲ့ပွဲမှာ Gibbs White ကိုသူ11ညှစ်လို့ဆိုပြီးတော့အနီးကပ်ထိခဲ့တယ်တီတွင်းပြိုင်ပွဲ3ပွဲပဲတယ်အဲ့သူမပါတဲ့3ပွဲမှာ3ပွဲစလုံးရှုံးတာပဲ Arsenal နဲ့ပွဲစဉ်သူမပါခဲ့ဘူးရှုံးတာပဲနော်ဝူဘန်နဲ့ပွဲစဉ်သူမပါခဲ့ဘူးရှုံးတာပဲယူကာဆန်နဲ့ကျွန်တော်တို့နေတဲ့ဒီကာရာဘောဖလားမှာသူမပါခဲ့ဘူးရှုံးတာပဲအဲ့တူပါတဲ့ပွဲစဉ်ညားလိုက်ကချန်ပီယံလိပွဲစဉ်နေနိုင်နေဆိုတော့ပြောကြတာရူဒီဒီဟာအင်မတန်အရေးကြီးနေစေပဲဆိုတော့ရူဒီမပါတဲ့ကွင်းလေကတအားတိတာတာမန်အသင်းနေနေဆိုလို့ရှိရင်တော့အများကြီးတိတာချင်မှတိတာလိမ့်မယ်ဒါပေမဲ့လို့တကယ်တကယ်ရနီးစနစ်လည်းကောင်းတယ်လို့မကြကြနနာပြင်ဆင်ထားတဲ့အသင်းနေနေဆိုလို့ရှိရင်ရူဒီမပါတဲ့ကွင်းလေကဘာမှမဟုတ်ဘူးဆိုတော့ဘလောက်ထိတောင်မှတိတာလဲဆိုရင်ဒုတိယပိုင်းမှာဂျွန်စတုန်းဒဏ်ရာပြဿနာကပျောက်ကင်းကသာသူဝင်လာတယ်။တအားတိတာတယ်။မက်ဒီယိုကိုဘက်ချစ်တို့ပေါ့နော်ဒီရီဂိုလူးဝစ်ကတကယ်တမ်းညအဲ့လောက်ထိညံ့နေကစားမဟုတ်မဆိုးဘူးသူကစားတာလေးက။ဒါပေမဲ့ဒီလိုပွဲမျိုးကြီးမှာကျတော့ထူးခြားမှုတွေလုံးပြနိုင်မှုအများကြီးမရှိသေးဘူးဗျာ။ဒါတော့မှသူဒီနေ့ပွဲမှာကျန်တဲ့ကစားမတော်တော်များများတဲ့သူကောင်းခဲ့တယ်လို့ကျွန်တော်ယူဆတယ်။ဆိုတော့ဂျွန်စတုန်းပါတာတော့မှမန်ချက်စတာစီးတီးရဲ့ကွင်းလေနော်မက်ဒီယက်စ်လူနဲ့နည်းနည်းလေးဝင်လာလိုက်တယ်ဆိုတော့ဒီလိုမျိုးပေါ့နော်ဘောကရီကောင်းတဲ့ကစားမတွေကွင်းလေဂျွန်စတုန်းလိုမျိုးကွင်းလေကောင်းကောင်းဆွနိုင်တဲ့သူပါလာတော့မှ City က different ကျွန်တော်မြင်ရတယ်ဗျာဆိုတော့ Rodri ဒါပါမယ်ဆိုလို့ရှိရင်ဒီဘွဲကတမျိုးတစ်ပုံပြောင်းလဲသွားနိုင်တယ်ဒါကြောင့်ကျွန်တော်တို့ Rodri ကအရင်အရေးကြီးတယ်ဆိုတော့ Rodri မပါတဲ့ Manchester City 3ဘွဲမှာ3ဘွဲသလုံးရှုံးနေဆိုတော့တိုက်ဆိုင်မှုမဟုတ်ဘူးဗျာအဲ့ဒီထဲမှာ Wolverhampton လို့အသင်းမျိုးပါတယ်ဗျာနော် Wolverhampton လို့အသင်းမျိုးပါတယ်ပုံမှန်အပြင်သူတို့နိုင်ဖို့အတွက်သူတို့တွေသွားမယ်ပုံစံဒါကြောင့် Rodri မပါတာကအရင်ကိုကျွန်တော်တို့အရေးကြီးတယ်ဗောနော်ဆိုတော့ Rodri မပါတဲ့ Manchester City ကတော်တော်ကိုအန်တရာယ်များတယ်နောက်တစ်ခုကကျွန်တော်တို့အနေနဲ့အာလင်းဟာလန်ပေါ့ဟောတော့ဒီဆာလီဘာနဲ့တွေ့လို့ရှိရင်မဖြစ်ဖြစ်အာဆင်နယ်နဲ့တွေ့လို့ရှိရင်မဖြစ်ဖြစ်ဟာလန်ကအမြဲတမ်းယုံကန်နေပေါ့နော်ပြီးတော့ဒီ4-1 နဲ့လား3-1 နဲ့လားသူတို့ပြီးခဲ့တဲ့နှစ်ကနိုင်ခဲ့တယ်အဲ့တလုံးကအဲ့တပွဲကလွဲရင်ပေါ့ဘာကြောင့်လဲဆိုတော့ဟာလန်အနေနဲ့အသင်းကိုဘာအော်ဖာမှမပေးနိုင်ဘူးဗျာအဲ့တော့လက်ရှိမှာသူ့အနေနဲ့ပေါ့နော်ဒါကောင်းတိုက်ဖို့အတွက်ဒါသူတို့နေဒီဂဗာရီယိုဖျက်တင်ပေးတဲ့အလုံးကိုချော်တိုက်ခဲ့တယ်အဲ့ဒါကလွဲရင်ဘာမှအထူးတခြားအသင်းအတွက်အော်ဖာပေးနိုင်ခဲ့တာကျွန်တော်ဘာမှမရှိဘူး
ကျွန်တော်ကြည့်လိုက်မယ်ဆိုလို့ချင်းဟာလန်ကတကယ်တကယ်အခွင့်အရေးတွေဆိုလို့ချင်းတော့ကောင်းကောင်းအသုံးချနိုင်တယ်မှာပါကောင်းပါလိမ့်မယ်ဒါပေမဲ့သူ့ကိုကျွန်တော်တို့နေပါမပူပိုက်လုတ်ပေးနိုင်ဆိုတာမရှိဘူးဆိုဟာလန်ကြီးကတိုင်ပတ်တော့တာတိုင်ပတ်တော့တာတော့ဒီဘရိုင်းမပါဘူးကေဗင်ဒီဘရိုင်းမပါဘူးဆိုတော့ကျွန်တော်တို့နေပါတော့ဒီအော်ဖာတွေဘယ်သူမှလုတ်မပေးနိုင်ဘူးဖြတ်တင်ပေါ်တ
ကျွန်တော်အတင်းပေါ်မှာအော်ဖာပေးနိုင်ရမှာဗျအခုကကျတော့အားလင်းဟာလန်ကိုကျွန်တော်နေတဲ့ပရိုဗိုက်လုပ်ဖို့လုပ်နေတာအားလင်းဟာလန်တို့အခွင့်အရေးတွေလည်းမဖန်တီးနိုင်ဘူးတကယ်တကယ်ဒီကဘွေးစင်နေမှာကျတော့ရုံးကန်တို့ဖြစ်သွားရောဆိုတော့ဒါကပြဿနာကြီးနောက်တစ်ခုကကျွန်တော်စဉ်းစားလို့မရတာပြီးခဲ့တဲ့နှစ်တစ်နှစ်လုံးကောင်းခဲ့တဲ့ဂျက်ဂရီလစ်ကိုဘာကြောင့်အရန်ကုန်ကိုထုတ်ပြစ်လိ
ဘာမှမလုပ်နိုင်တော့ဘူးဆိုတော့အပေါက်ကွာတွေကမထဲတော့ဒါပါပါတောင်းနေတော့ကျွန်တော်မသိဘူး လူမျိုးပွဲတွေဆိုတာကအရင်ကြီးကြီးတဲ့ပွဲတွေပြည်တယ်ဒါကြောင့်ဘောနော်မန်ချက်စတာစီးတီးကတော့ရိုဒရီဂိုရိုဒရီဘလောက်ဖြစ်အကြီးကြီးလဲဆိုတော့ကျွန်တော်မြင်အောင်နေစေပဲတော့ဒါအပြင်ကျွန်တော်တို့ဒီအပတ်တိုင်းဖြစ်နေကြဖြစ်တဲ့ပရီးမီးယားလိဂ်ဒီဘွေအရာတွေရဲ့ပေါ့နော်ကျွန်တော်တို့ဒီလုံးဝမဖြစ်သင့်တဲ့အမှားတွေကတွေ့နေရတော့မယ်ဒီကေအာဒီတာရဲ့အာဆင်နယ်အသင်းနေနဲ့မန်ချက်စတာစီ
တော့တွေ့နေကြပါအားလုံးကိုကျေးဇူးများကြီးပါတယ်